ခက်လက်ကျင်တယ်လို့ဖြစ်နေတယ်။သားကောင်းတယ်သားကောင်းတယ်ပေါ့။ကျွန်တော်တို့တီးတလောက်ကဒီကေယုံတစ်ခုခုဖြစ်လာခဲ့ရင်အသက်ဘေးအန္တရာယ်ဖြစ်လို့တဲ့အချိန်နိုင်ငံတော်နဲ့နိုင်ငံတော်ရဲ့အချို့ကြောင့်အာဏာနဲ့ကျန်တဲ့ဒီပြည်သူလူထုရဲ့အသက်ဥွင့်စည်းစိမ်အတွက်ကိုကျင်းနေမှုချချင်းချောက်လာတဲ့အချိန်တွေဒါမျိုးဆိုရင်တရားသူကြီးရဲ့စီမံခန့်ခွဲမှုနဲ့သူကအာဒီကေယုံတော့မဟုတ်ရုံးရင်းဆန်ကဖြစ်မှုကိုဖန်တီးနေတဲ့လူကိုစီးသုံးတယ်တားတယ်ပထမစီးကိုကြော်ရင်ဘာလုပ်ရမလဲဒုတိယစီးကိုကြော်ရင်ဘာလုပ်ရမလဲတတိယစီးကိုကြော်ရင်ဘယ်လိုပြစ်မိပြီဆိုတော့ပြည်သူလူထုကိုကြားအောင်တန်ချက်ဆက်တည်နေဒီယုံနေနေတက်ခွဲတွေကိုတရားသူကြီးကမိပေးရတယ်အပြီးမှဒါကိုပြည်သူလူထုကနားလက်မထောင်လက်မခံဘူးနားမထောင်ဘူးဒီအတင်းတိုးဝင်ပြီးတော့ဒီဂျန်ပြုတ်မှုပြုတ်လောက်တာလေဆိုရင်တော့တရားသူကြီးကရဲတပ်ဖွဲ့သူ့မို့တဲ့ပြစ်ခတ်ရေးလူကြီးအဖွဲ့စီကိုပြစ်မိပေးရတယ်အဲ့ဒါကြောင့်မှပြစ်တယ်ဆိုရင်တော့မှဒူးအောက်ပိုင်းဒီဒူးအန်လက်အန်နဲ့မဖြစ်အောင်ဒီဒူးအောက်ပိုင်းချင်ပြရတယ်ဆိုတော့အဆင့်ကစကျွန်တော်တို့တင် जा ခဲ့ရတော့အခုကတော့ဘာမှအဲဒီတရားသူကြီးလည်းမပါဘူးဘလို့မှဖြည့်ရှင်းညီညာရေးပြီးမဲ့အခြေအနေလည်းမရှိဘူးနော်အားမို့တဲ့သူ့ဟာသူထိုင်ဆလိတ်တော့နေတဲ့မေဟိုတယောက်တောင်သူတယောက်သူ့ဟာသူမတ်တက်ထားလိုက်တဲ့ကိစ္စကိုအာတက်တက်ကိုချင်ပြစ်လိုက်တယ်ဟောဒီမှာလည်းကြီးစံထိပ်ဖို့ကျွန်တော်အခုရလာတယ်ဒါဟာအဲနိုင်ငံတကာဥပဒေအရတော့စိတ်ရစဖို့မှုမြောက်ပဲလိမ့်မယ်မြန်မာနိုင်ငံရဲ့ထင်းတလို့ရေးဆွဲထားတဲ့ဥပဒေရတော့မြောက်မမြောက်ကျွန်တော်ကျင်းနေမပြောနိုင်ပါဘူး။ဟုတ်ကဲ့ဘိုးကြီးနေနေလေအဲဒီမှာလည်းရုံရင်းစံကတ်တွေဖြစ်အောင်လုပ်တယ်ပေါ့နော်မိချောင်းကံအစသဖြင့်မြန်မာပြည်နေရတဲ့ဒေသအသီးသီးမှာအခုလောတော့တော်တော်လေးဖြစ်လာတယ်လေဒီနိုင်ငံရေးအခင်းချင်းပေါ်မှာရောအဲဘိုးကြီးနေနေဘလို့များသုံးသက်လဲဗျ။ဟုတ်ကဲ့ကလောဝရင်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဥတည်ရေးပြောထားတဲ့ဇကားကနောက်ဆက်တွဲအမိတန်းလေးစီပါမယ်ဆိုတော့ကြိုခံမန်းထားပါတယ်တိုင်းပြည်မတိမ်မငြိမ်ဖြစ်ရင်အာဏာပြန်သိမ်းရလိမ့်မယ်အာဏာမသိမ်းရင်လို့25ရာခိုင်နှုန်းကိုထည့်ထားတယ်ကျန်တဲ့တစ်ချိန်မှာလည်းနိုင်ငံတကာရဲ့ဖိအားပြင်းထန်မှုနဲ့ပြည်တွင်းမှာရှိတဲ့ဒီနေဆက်ပြည်တွင်းအဖွဲ့အစည်းအားလုံးရဲ့ပေါင်းစပ်ချိတ်ဆက်ညီညွတ်တဲ့ဒီအခြေခံဥပဒေပြင်ဆင်ရေး2015အကြီးအကဲနိုင်ငံရေးအရွတ်အတွက်မှန်ကန်တဲ့ဘက်တော်သားတွေအင်အားစုဖွဲ့မှုကတိတ်ကြီးမားလာတဲ့အခါမှာဆရာနာရှင်အသွင်ပြောင်းဆရာနာရှင်ခေတ်ကလူဟောင်းများနဲ့ကိုကျိုးစည်းပွားအတွက်ကိုပဲကာကွယ်ဖို့ဒီညံနီညံတဲ့ညံကာလာရောင်စုံထုတ်နေတဲ့လူတချို့အတွက်ကပြင်းပြတဲ့တက်ရောက်မှုတွေဖြစ်နေစေတယ်ဆိုတော့ခံမှန်းပါတယ်အဲ့တော့သူတို့တွေရဲ့အကျိုးစီးပွားနဲ့သူတို့တွေရဲ့နောက်ကျောင်းတွေကိုဖုံးဖိဖို့အတွက်လက်ရှိနိုင်ငံကြီးအလှည့်အပြောင်းအရွေ့မှာပြည်သူထံကိုဆင်းသက်ရမယ့်ပြည်သူအာဏာပြန်ပေးရမယ့်အခြေအနေကိုမလိုလားလို့တချို့သောအဖွဲ့အစည်းတွေဒီလိုမျိုးဟိုလက်သက်ခံနိုင်ခြင်းမရှိတဲ့ဖြစ်စဉ်တွေကိုလှည့်ဝဲဖန်တီးလာတယ်လို့ကျွန်တော်တို့သုံးသပ်ပါတယ်ကျွန်တဲ့ဘက်ကလူမျိုးပါလိုက်ဒီကိယုံတွေကလည်းညီမျိုးစုံနဲ့လှုပ်လာတာရှိတယ်လေအခုဆိုပဲအချိန်ကြိုက်ပြင်ဆင်တာဘလို့မြင်လဲတွေ့ကြည့်ပေါ့ဟုတ်လားဟိုဒီဖြစ်ပစ်ခတ်မှုဖြစ်စဉ်ဖြစ်ပြီးနိုင်ပိုင်းမကြသေးတယ် NLD ရဲ့ကြေညာချက်ဆိုထွက်လာတယ်ဟုတ်လားဒါကလေးကသူတို့ဒီဘလို့မျိုးအမိန့်ကိုဘလို့ပေးလိုက်မယ်ပေးလိုက်ဖြစ်လာတဲ့ဖြစ်စဉ်ကိုဘလို့ကောင်းထုတ်ထည့်မယ်ဆိုတဲ့ဟာတွေကိုစနစ်တကျအဖွဲ့အစည်းတစ်ခုကကြိုပြင်ထားတယ်လို့ကျွန်တော်တို့ခံမှန်းရပါတယ်ဟုတ်ကဲ့ဗျဘိုးကြီးနေနဲ့ဗာများဖြစ်ဆွဲပြီးပြောပြရစီလေဗျဟုတ်ကဲ့ပါကျွန်တော်တို့ကတော့အပြောနဲ့အလုံကြီးတဲ့ခေါင်းဆောင်တွေဖြစ်စီခြင်းတယ်ပြီးတော့ကိုလောက်ရက်ကိုကိုတာဝန်ယူခဲ့တယ်ဆိုတော့တမိုင်းချောင်းတွေကိုတိဆောက်လူတဲ့ခေါင်းဆောင်တွေဖြစ်စီခြင်းတယ်လက်နက်ကြီးတွေကင်ထားတယ်စစ်သားရင်းမကြီးတွေဖြစ်တယ်နိုင်ငံတော်ကာကွယ်မှုစသဖြင့်ကြီးမားတဲ့တစ္ဆာတွေနဲ့ဗိုလ်ချုပ်ဆန်တီဆောင်ခဲ့တဲ့တပ်မတော်ကညီမစုံမဲစားနေရတဲ့အကာလမှာ AACC မစားဘဲနဲ့တပ်မတော်ကြီးရဲ့ဂုံတိခါကိုညှိုးနှံကြဆင်းအောင်ပြည်သူနဲ့တပ်မတော်ကြားမှာနှိပေါင်းများစွာသွေးခွဲအုပ်ချုပ်ခဲ့တဲ့ဆရာနာရှင်ခေကြီးကလွန်မြောက်မှာမကြံသေးလွန်မြောက်အောင်ရုံးထွက်နိုင်တဲ့ကာလမှာရုံးထွက်မလာဘဲနဲ့တက္ကူကျိုးစီပွားအတွက်ကိုပဲလက်နက်ကင်တပ်ဖွဲ့ကိုဆက်ပြီးဂူတုံးလှုပ်သွားမယ်ဆိုရင်အချိန်မို့တစ်ချိန်မှာဟလာဘလောက်မြင့်အောင်ပြန်တဲ့မိုးပြန်ဘူပေါင်းမဲ့ဖြစ်စီသူစွန်းရင်ကုန်တဲ့အချိန်မှာကြာလာစမယ်ပါလားကြာလာတဲ့အချိန်မှာသာပြည်သူလူထုမျက်နှာကိုရဲရဲရင်ဆိုင်ရဲတဲ့ခေါင်းဆောင်တွေဖြစ်ပါစေလို့ကျွန်တော်ပြောချင်ပါတယ်